လေပြင်းမုန်တိုင်းတိုက်ခတ်တန်တဲ့အတူငါနောက်မဆုတ်ခဲ့ဘူးထိန်းချုပ်ခလုတ်တွေကိုရှေ့ကိုပဲတွန်းလိုက်တယ်။ဝုန်းမြင်းကောင်ရီ3650ရှိတဲ့ကလေးရာဒီဇယ်အင်ဂျင်ဟာမိုးဟိန်းတန်ကြီးလိုဟိန်းဟောက်လိုက်ပြီးမီးခိုးကောင်းတိုင်တွေထဲကနေမီးခိုးမဲလိုက်နှစ်ခုပန်းထွက်လာတယ်။ရိုဘောခံတက်ကြီးကသူ့ရဲ့တုတ်ခိုင်တဲ့ခြေထောက်တွေကိုအနှဲငယ်ကွေးပြီးအရှိန်ပြင်းပြင်းနဲ့ပောက်ကွဲထွက်သွားတယ်။ခုံးကျော်တရားကျန်းခင်းဟာချက်ချင်းပဲပြိုကျသွားခဲ့တယ်။ငါတိုက်ရရင်ဆိုင်ဖို့မရွေးချယ်ခဲ့ဘူး။အဲ့ဒီအစားတရားပြိုကျတဲ့အဟုန်ကိုအသုံးပြုပြီးအဲ့ဒီဘက်ကရေပွဲလက်တံစီကိုတန်တန်မတ်မတ်ပြေးဝင်သွားခဲ့တယ်။ဖြုံးကခန်တက်ကြီးကသူ့ရဲ့ညာဘက်လက်မောင်းကိုမြှောက်လိုက်တယ်။အငိမ့်စားနှင်းခွဲတင်မောကနေ30မီလီမီတာအထူးတန်မဏိပြားတွေနဲ့ကဟေစော်ထားတဲ့တန်ချက်ကဒိုင်းကြီးကရေပွဲလက်တံစီကိုစောင့်ဝင်သွားတယ်။မီးပွားတွေဟာခဏတာရေတံခွန်တစ်ခုလိုဖြစ်သွားပြီးအဲ့ဒီလက်တံကြီးပြတ်ထွက်သွားတယ်။ဘတ်စကားတွေရဲ့ပါလာတဲ့တန်ကိုတွေဟာတကယ်လေးလံတဲ့စက်မှုလုပ်ငန်းအထူးတန်မဏိကိုမရှင်းနိုင်ပါဘူး။ပြင်းထန်တဲ့တုတ်ပြန်မှုကြောင့်ကခန်တက်ကြီးရဲ့ညာဘက်လက်မောင်းတန်ချက်ကဟာမီလီမီတာအနည်းငယ်လောက်ပဲခြိုက်ဝင်သွားတယ်။ဒါပေမဲ့အဓိကဖွဲ့စည်းပုံကတော့လုံးဝထိခိုက်ပျက်စီးမှုမရှိခဲ့ပါဘူး။မင်းမဒါပဲရှိတာလား။ငါပြုံးလိုက်မိတယ်ငါမျက်လုံးထဲမှာပြင်းထန်တဲ့အလင်းတန်းတစ်ခုဖြတ်ပြေးသွားရင်ပေါ့။ခန်တက်ကြီးမြေပြင်ပေါ်ဆင်းသက်လိုက်တယ်။သူ့ရဲ့တန်660ရှိတဲ့ခန္ဓာကိုယ်ကြီးကလမ်းမပေါ်ဆောက်ဆင်းလိုက်ပြီးကျင်းနဲ့ကြီးနှစ်ခုဖြစ်သွားစေတယ်။အနှဲငယ်မြပင်မဆိုင်မတွားပဲ။ငါအရှိန်ကုန်မြင့်လိုက်တဲ့အနုပ်35ဒီဂရီအပူချိန်နှိပ်ဒီဇယ်ဟာမီးလောင်ပောက်ကွဲခန်းထဲမှာပြင်းထန်စွာပောက်ကွဲသွားတယ်။တိုးထွက်လာတဲ့အရွေးစွမ်းအင်တွေဟာ drive shaft ကနေတဆင့်ခြေထောက်နှစ်ဖက်လုံးစီစီးဆင်းသွားတယ်။တန်660ရှိတဲ့တန်မဏိခန်တက်ကြီးဟာသူ့ရဲ့ကြီးမားတဲ့အရွယ်အစားနဲ့မလိုက်ဖက်အောင်ထိတ်လန့်စရာကောင်းတဲ့အရှိန်နဲ့စတင်ပြေးထွက်ခဲ့တယ်။သူကတန်8သူညရှိတဲ့တန်မဏိတောင်ကြီးလိုတတဝါစီတန်တန်မတ်မတ်ပြေးဝင်သွားတယ်။ဒီပရွက်စိတ်ကသူ့ကိုလာတိုက်ရဲတာမြင်တော့အငမ်းမရတတဝါကြီးကနားစီကွဲမတက်ဆူဆူဝါဝါအော်ဟစ်လိုက်တယ်။ကြံနေတဲ့လက်တံဒါစင်ကျော်ဟာတစ်ချိန်တည်းမှာပဲဝိုင်းပတ်ရိုက်ခတ်လာကြတယ်။အချို့ကတော့မြေတူးဆက်လက်မောင်းတွေကနေလိမ့်တွန်းထားတဲ့လန်ကြီးတွေလိုပဲအချို့ကတန်ချောင်းတွေနဲ့တန်များတွေကနေဖြစ်လာတဲ့ရိုက်ခတ်စရာကြောက်ပုတ်တွေဖြစ်ပြီးအချို့ကတော့ကွန်တိန်နာအဟောင်းတွေကနေလှုပ်ထားတဲ့တူကြီးတွေလိုပါပဲ။ကောင်းကင်ကြီးကိုဖုံးလွှမ်းထားတဲ့တေမင်းတမန်ပိုက်ကွန်ကြီးလိုငါအရှောင်တိန်နိုင်မဲ့လမ်းကြောင်းမှန်သမျှကိုသူတို့ပိတ်ဆို့ထားကြတယ်။သူယူနေပြီ။သူလုံးဝကိုယူနေပြီ။အဲ့ဒါတန်8သူညရှိတဲ့အငမ်းမရတတဝငယ်စားကြီးလေးဗျာ။စစ်တပ်ရဲ့တင်ကားတပ်ဖွဲ့တောင်အဲ့ဒါကိုမခံနိုင်ဘူး။ပြီးတော့သူကအဲ့ဒါကိုထိတ်တိုက်ရင်ဆိုင်နေတာလား။သူတေပြီပဲ။သူတေချာပေါက်အပိုင်းပိုင်းပြတ်သွားတော့မှာ။ဒါပေမဲ့သူတို့မသိကြဘူး။ငါရဲ့အရင်ဘဝကဘာပြက်ကတ်ထဲမှာ3နှစ်ပတ်လုံးဖြတ်တန်းခဲ့ပြီးနောက်ငါဟာဖန်စီကြတဲ့အမိုက်ပုံစံတိစောက်မှုပေါင်းများစွာကိုမြင်တွေ့ခဲ့ရပြီးပြီးတော့ငါမပြောင်းလဲနိုင်တဲ့အမှန်တရားတစ်ခုကိုနားလည်ခဲ့တယ်။မင်းရဲ့တိုက်ခိုက်မှုတွေကဘလောက်ပဲစမ်းပြနေပါစေတန်ချက်ကကိုမဖောက်နိုင်ရင်အဲ့ဒါတွေကအလကားပဲ။အဲ့ဒီလက်တံဒါစင်ကျော်ကငါ့ကိုထိခါနေအချိန်မှာပဲငါမျက်လုံးထဲမှာအေးဆက်တဲ့အလင်းရောင်တစ်ခုပောက်ကွဲသွားပြီးငါရဲ့အာယုံကြောချက်ဆက်မှုဟာအမြင့်ဆုံးကိုရောက်သွားခဲ့တယ်။ငါရဲ့စိတ်ဝိညာဉ်ကိုတုန်ခါစေတဲ့အောက်တန်နဲ့ဟိန်းဟောက်တန်တစ်ခုငါရင်ထဲကနေထွက်ပေါ်လာတယ်။အားလုံးလာခဲ့ကြစမ်း။စိတ်ကူးတစ်ခုထဲနဲ့တင်ပုံတန်တန်နှင်းခွဲတန်ချက်ကဟာလင်းလက်နေတဲ့နာနိုတတုအခြေခုံပေါင်းများစွာအဖြစ်ချက်ချင်းကွဲထွက်သွားတယ်။သူည3.3စက္ကန့်တွင်းမှာပဲအလျား12.8မီတာနဲ့စုစုပေါင်းအလေးချိန်85တန်ရှိတဲ့ဓာမကြီးတစ်ခုထွက်ပေါ်လာခဲ့တယ်။ဓာသွားကိုနှင်းခွဲတင်မော့ရဲ့မူလနီကယ်ခရိုမီယမ်အလွိုင်းတန်မဏိနဲ့ပြုလုပ်ထားပြီးဓာသွားအနားသက်ကိုတော့တတုတွင်း3မီကာရဲ့ခန္ဓာရည်ရှိတဲ့ကော်ပြားဓာသွားကိုအသုံးပြုထားတယ်။ဓာပေါ်ကပုံစံတွေဟာမူလတိုက်ခိုက်ရေးရင်ရဲ့အေးဆက်ပြီးရက်ဆက်တဲ့တက်ဖြတ်လိုစိတ်တွေကိုစောင့်ကျင်းနေလုံးပဲ။ဒါဟာငါရဲ့ခံတက်ယူဘောရဲ့ပြင်းထန်တဲ့ခြေမုံလိုစိတ်နဲ့ကွင်းတီကွင်းမိကြနေတာပဲ။ပျက်စီးသွားစမ်းမြင်းကောင်ရီ3605ဆဲ့စွမ်းအားလုံးငါရဲ့ညာဘက်လက်မောင်းစီစီးဆင်းသွားချိန်မှာငါခါကိုအားရပါရလှည့်ပြီးအော်ဟစ်လိုက်တယ်။ကြောက်ခွဲဓာမကြီးဟာကောင်းကင်ရန်တုံငဲသွားစေမဲ့အကွေးပုံတံအတိုင်းလက်တက်ပိုက်ကွန်တွေကိုပိုင်းဖြတ်လိုက်တယ်။တထုချင်းထိခိုက်မိတဲ့နာကွဲမတက်အတန်တွေတစ်ခုပြီးတစ်ခုထွက်ပေါ်လာပြီးမိဘွားတွေဟာလင်းဟိုင်မျိုးရဲ့တဝက်နီးပါးကိုလင်းထိန်သွားစေခဲ့တယ်။တန်တာစင်ကျော်အလေးချိန်ရှိတဲ့ရိုဘောတွေကိုအလွယ်တကူချေမုန်းနိုင်တဲ့အဲ့ဒီလက်တွေဟာငါရဲ့အလေးချိန်အပြည့်ပါဝင်တဲ့ဒီဓာမကြီးရဲ့ရှေ့မှာတော့၆တွေးတဲ့တကိုင်းတွေလိုပဲကျိုးပဲလွင်နေခဲ့တယ်။သူတို့အားလုံးတစ်ချက်တည်းနဲ့ပြတ်တောက်သွားခဲ့တယ်။ကျိုးပဲနေတဲ့တန်များတွေနဲ့တန်ချောင်းတွေဟာမြေပြင်ပေါ်ကိုတုံးဝုန်းကျလာခဲ့တယ်။ဟိုက်ဒရိုလစ်စီအမဲတွေဟာမုန်တိုင်းတစ်ခုလိုရွာချလာခဲ့တယ်။အများပြည်သူသုံးဆက်သွယ်ရေးလိုင်းဟာချက်ချင်းပဲတေမင်းတမန်တိတ်ဆိတ်သွားခဲ့တယ်။စက္ကန့်အနည်းချီကြာတော့ထိတ်လန့်တုန်လှုပ်တန်တွေကျဲလောင်စွာထွက်ပေါ်လာတယ်။ငါလေးဖျားကြီးသူကတစ်ချက်တည်းနဲ့လက်တံဒါစင်ကျော်ကိုဖျက်ပစ်လိုက်တာလား။အဲ့ဒါဘလို့မိစ္ဆာအဆင့်စွမ်းအားမျိုးလဲ။အဲ့ဒီဓာကဘဲကနေထွက်လာတာလဲ။လွန်ခဲ့တဲ့တစ်စက္ကန့်ကအဲ့ဒီမှာမရှိတာသိချပါတယ်။ကြံဟောင်ရဲ့စက်ကူလိုကျိုးပဲလွယ်တဲ့ကာဗွန်ဖိုင်ဘာနဲ့ရှင်ရင်ဒါကမှတကယ်တက်ဖြတ်ရေးလက်နက်အစ်စ်ပြ။ငါလိုင်းထဲကစူညံတန်တွေကိုဂယုစိုက်ဖို့အချိန်မရှိခဲ့ဘူး။လက်တံတွေကိုဖျက်တောက်လိုက်တဲ့တုံခါမှုကိုအသုံးပြုပြီးခန်တက်ကြီးကအားပြင်းပြင်းနဲ့ကန်ထွက်လိုက်တယ်။သူ့ရဲ့တန်660ရှိတဲ့ခန္ဓာကိုယ်ကြီးဟာကောင်းကင်ပေါ်ပြန်တက်သွားပြီးအငမ်းမရတတဝါကြီးရဲ့တောင်လိုကြီးမားတဲ့ကိုယ်ထဲပေါ်တက်တက်ဆင်းသက်လိုက်တယ်။ငါချီဘွားအောက်ကတန်မဏိညွန်တွေဟာပြင်းထန်စွာလှုပ်ရှားလာပြီးငါ့ကိုထိုးဖောက်ဖို့ကြိုးစားရင်းတန်ချောင်းပေါင်းများစွာထွက်လာကြတယ်။ဒါပေမဲ့ငါရဲ့80မီလီမီတာတင်မော့အဆင့်တန်ချက်ကာကပြင်းထန်စွာဖိချလိုက်ပြီးတန်ချောင်းတိုင်းကိုတန်လိုတန်စားတွေအဖြစ်ကြိတ်ချပစ်လိုက်တယ်။ငါမျက်လုံးတွေကသူ့ရဲ့ကိုယ်ထဲလဲဗဟိုစီကိုစိုက်ကြည့်လိုက်တဲ့အဲ့ဒီနေရာမှာခရမ်းရောင်တန်းတဲ့အနီရောင်စွမ်းအင်ဦးတိုင်းတစ်ခုဟာတဒုံလုံးခုန်နေခဲ့တယ်။အဲ့ဒါကသူ့ရဲ့တစ်ခုတည်းသောအားနည်းချက်ပဲ။ပွဲသိမ့်ပြီးငါကြောက်ခွဲဓာမကြီးကိုအမြင့်ကြီးမြောက်လိုက်ပြီးစွမ်းအားလုံးကိုဓာတ်ထဲထည့်လိုက်ကဦးတိုင်းစီတန်တန်မတ်မတ်ထိုးဆိုင်လိုက်တယ်။ဒါပေမဲ့ဓာဖျားကဦးတိုင်းကိုထိခါနေအချိန်မှာပဲအဲ့ဒီအလင်းတုံးကြီးဟာဆူရှားတဲ့ခရမ်းနီရောင်အလင်းတန်းတွေနဲ့အတူရုတ်တရက်ပောက်ကွဲသွားတယ်။ပြီးတော့ထိတ်လန့်စရာကောင်းတဲ့အသက်ရှူချက်စီမဲ့စွမ်းအင်လိုင်းတစ်ခုပောက်ကွဲထွက်လာပြီးစနစ်ရဲ့အသေးအတန်တတိပေးတန်ကငါကောင်းထဲမှာမြည်ဟဲလာခဲ့တယ်။တတိပေးချက်အငမ်းမရတတဝါကြီးဟာအတင်းအဓမ္မစင်ကဲပြောင်းလဲနေပါတယ်။အလေးချိန်ဟာတန်20သူညကိုကျော်လွန်သွားပါပြီ။ဦးတိုင်းစွမ်းအင်ဟာလုံးဝထိန်းချုပ်မှုပြင်ပကိုရောက်ရှိသွားပါပြီ
စင်ကဲပြောင်းလဲမှုစွမ်းအင်တွေအပြည့်အဝပောက်ကွဲထွက်လာပါပြီ